ဒီကနေ့တရားစခန်းပွဲကြီးစတဲ့နေ့ညနေပိုင်းဆိုတော့ပဋိစ္စသမုပ္ပါကိုပဲအခြေခံရမယ်နော်ဟုတ်တယ်ပဋိစ္စသမုပ္ပါအခြေခံရအောင်ဘုန်းကြီးဘေးနာမှာပိတ်ဖြူကကြက်ကြီးတစ်ချက်ထောင်ထားတယ်လို့ဒီလိုအောင်းမှေပြီးတော့ပိတ်ဖြူကကြက်ကြီးပေါ်မှာယောဂီတို့ကိုယ်တိုင်စက်ဝိုင်းကြီးတစ်ခုဝိုင်းရမယ်နော်ပိတ်ဖြူကကြက်ကြီးပေါ်မှာယောဂီတို့ကိုယ်တိုင်စက်ဝိုင်းကြီးတစ်ခုဝိုင်းလိုက်ကြစမ်းပါဝိုင်းပြီးပြီလားစိတ်ကူးနဲ့ဝိုင်းတာဆိုတော့မြန်တာပေါ့နော်စက်ဝိုင်းကြီးအပေါ်ကနေပြီးတော့အလဲကောင်တဲ့တဲ့အောက်ကိုပေါက်သွားအောင်မြင်းတစ်ကြောင်လဲဆွဲလိုက်ပါအောင်နော်ဆွဲပြီးယောဂီတို့ဘက်ကနေကြည့်ရင်စက်ဝိုင်းကြီးလက်ဝဲဘက်ကနေပြီးတော့အလဲကောင်တဲ့တဲ့လက်ရဘက်ကိုပေါက်ပြီးတော့သွားအောင်မြင်းတစ်ကြောင်ထပ်ပြီးတော့ကန့်လန့်ဖြတ်ဆွဲလိုက်ပါဦးအဲ့လိုဆိုတော့စက်ဝိုင်းကြီးထဲမှာမြင်းတစ်ချောင်းကန့်လန့်ဖြတ်ဆွဲလိုက်တယ်ဆိုတော့အကွက်ကြီးပဲနှစ်ကွက်ပေါ်လာလေးကွက်ပေါ်လာတဲ့လက်ရဘက်ကအထက်ပိုင်းအကွက်ကိုနံပါတ်1လို့ထိုးလိုက်ပါလက်ရဘက်ကအထက်ပိုင်းကွက်ကိုနံပါတ်1လို့ထိုးလက်ရဘက်ကအောက်ပိုင်းအကွက်ကိုနံပါတ်2လို့ထိုးလက်ဝဲဘက်ကအောက်ပိုင်းအကွက်ကိုနံပါတ်3လက်ဝဲဘက်ကအထက်ပိုင်းအကွက်ကိုနံပါတ်4ဆိုတော့1ကွက်2ကွက်3ကွက်4ကွက်အကွက်ကြီး4ကွက်မဟုတ်လားဒီထဲပဋိစ္စသမုပ္ပါဆံရအင်္ဂါတွေထည့်ပါမယ်တစ်အကွက်ထဲမှာပဋိစ္စသမုပ္ပါအင်္ဂါနှလုံးထည့်မယ်နော်နှလုံးကအဝိဇ္ဇာနဲ့သင်္ခါရဟုတ်တယ်အဝိဇ္ဇာနဲ့သင်္ခါရဒီနှလုံးပဲရှိတယ်အောက်မေပါနော်ဟိုကျန်တဲ့စလုံးတွေအာယုန်နဲ့ဖြောက်ထားစမ်းပါအောင်နှစ်ကွက်ထဲကြတော့ပဋိစ္စသမုပ္ပါအင်္ဂါ5လုံးထည့်ပါမယ်5လုံးကဝိညာဏယုတ်သလာယရဏဖာဒဝေဒနာဟုတ်ပြီ5လုံးထည့်ထားတယ်3ကွက်ထဲကြတော့ပဋိစ္စသမုပ္ပါအင်္ဂါ3လုံးထည့်ပါမယ်3လုံးကတဏှာဥပါဒံကာမဘဝဟုတ်ပါတယ်တဏှာဥပါဒံကာမဘဝ4ကွက်ထဲကြတော့ပဋိစ္စသမုပ္ပါအင်္ဂါ2လုံးထည့်မယ်နော်နှလုံးကဟုတ်တယ်ဇာတိနဲ့သရာမရဏအဲ့လိုဆိုတော့1ကွက်ထဲကနှလုံး2ကွက်ထဲက5လုံးနှလုံး5လုံးဆိုတော့9လုံးအဲ့ဒီ9လုံးနဲ့3ကွက်က3လုံးပေါင်းထည့်တော့10လုံးဒီ10လုံးနဲ့4ကွက်ကနှလုံးပါထပ်ရောတော့12လုံးဒါပဲအာယုန်တဲ့ထားပါတခြားစာလုံးလေးသေးသေးလေးတွေကိုအာယုန်တဲ့ခိတ္တဖြောက်ထားပါဦးနော်သူတို့ရဲ့သဘောသွားလေးတွေကိုမနေ့ပိုင်းတုန်းကပြောကြားထားခဲ့ပြီးပါပြီပဋိစ္စသမုပ္ပါအင်္ဂါ12ပါးရဲ့သဘောသွားအကျဉ်းစားကိုပြောပြီးပြီမဟုတ်လားအဲ့ဒါလိုပြောပြီးတစ်အကွက်ထဲမှာဆိုရင်အဝိဇ္ဇာနဲ့သင်္ခါရနှလုံးပါတယ်နော်အဲ့ဒီထဲမှာအဝိဇ္ဇာကအကြောင်းတရားသင်္ခါရကအကျိုးတရားအဝိဇ္ဇာကအကြောင်းတရားသင်္ခါရကအကျိုးတရားအကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်ဟုတ်တယ်အကြောင်းကြောင့်လို့ဆိုခြင်းနဲ့အတန်ထွက်ခြင်းတော့အဝိဇ္ဇာနောင်ပစ္စယလေးထည့်ရတာပေါ့အဝိဇ္ဇာနောင်ပစ္စယလေးထည့်လိုက်တော့အဝိဇ္ဇာပစ္စယသင်္ခါရဒီလိုဖြစ်သွားတာပေါ့သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်လို့ဆိုခြင်းတော့သင်္ခါရနောက်ပစ္စယလေးထည့်ရတယ်သင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနာမယူပံနာမယူပပစ္စယသလာယရဏသလာယရဏပစ္စယဖာသာဖာသာပစ္စယဝေဒနာဝေဒနာပစ္စယတဏှာတဏှာပစ္စယဥပါဒါနံဥပါဒါနပစ္စယကာမဘဝကာမဘဝပစ္စယဇာတိဇာတိပစ္စယသရာမရဏဒီလောက်ပဲရထားမယ်နော်ဥပကသောကပရိဒေဝဒုက္ခဒေါမနတာဥပါယတာဆိုတဲ့အကျိုးဆက်တွေရှိသေးတာပေါ့နော်ဟိုဒီမှာတော့ဖြင့်ပူတယ်တင်ပဲပြောနေပါသေးတယ်အဝိဇ္ဇာကမတိတတ်တဲ့သဘောသင်္ခါရကပြုလုပ်တယ်မတိတတ်တဲ့သဘောတွေဥသိပြီးတော့ပြုလုပ်မှုဆိုတာဒီလောက်ကြတယ်နော်ပြုလုပ်မှုကလည်း3မျိုးလို့ပြောခဲ့တယ်မဟုတ်လားကိုယ်နဲ့ပြုလုပ်မှုပါးစပ်နဲ့ပြုလုပ်မှုစိတ်နဲ့ပြုလုပ်မှုဒါတွေလုပ်ခဲ့တယ်နော်ဒါတွေချုံလိုက်တော့ဘဝမှာမိမိတို့တွေလေးဘဝတစ်ခုလုံးဒီလောက်ပဲဘာတွေပဲလှုပ်နောက်ဆုံးချုံလိုက်တော့အဲ့ဒီဥစ္စာတွေကြံရစ်တယ်ကိုယ်နဲ့ပြုလုပ်မှုအစွမ်းတတ္တိတွေပါးစပ်နဲ့
ပြောဆိုပြုလုပ်မှုအစွမ်းတတ္တိတွေစိတ်နဲ့ကြံတွေးပြုလုပ်မှုအစွမ်းတတ္တိတွေဘဝတစ်ခုလုံးခြုံလိုက်လို့ရှိရင်အဲ့ဒါတွေကြံ့တာပေါ့အဲ့ဒီဥစ္စာတွေကလည်းမသိမှုအဝိဇ္ဇာဥစည်းပြီးတော့လောက်ခဲ့တာတွေဆိုပဲအဲ့ဒါတွေဟိုဘက်ဘဝတွေကလောက်ခဲ့တယ်ဘဝတွေအထွေထွေတစ်ဘဝလုံးဘလောက်ပဲများပဲမဲ့လို့နောက်ဆုံးခြုံလိုက်တော့အဲ့ဒါပဲကြံရစ်တာပေါ့မသိမှုဥစည်းပြီးတော့ဘာတွေလောက်ခဲ့သင်္ခါရတွေလောက်ခဲ့မသိမှုဥစည်းပြီးတော့ဘာတွေလောက်ခဲ့သင်္ခါရဆိုတော့အရာကောင်းမယ်ဆိုရင်အကြောင်းတရားစေတနာတွေအရာကောက်ရတာပေါ့နော်အဲ့ဒီအကြောင်းတရားတွေကြောင့်ဒီဘက်ဘဝမှာပစ္စုပန်ကာလမှာသင်္ခါရပစ္စယဝိညာဏဝိညာဉ်ဆိုတဲ့ပဋိသန္ဓေစိတ်ကလေးစပေါ်တာပေါ့သူ့ကြည့်တဲ့ဘယ်ဟုတ်လိမ့်မလဲဝိညာဏပစ္စယနာမယူပံနာနဲ့ယုတ်လည်းပါသေးတာပေါ့နော်ပြီးတော့တရွေ့ကြီးပြင်းလာတော့နာမယူပပစ္စယသလာယရဏပစ္စယဖာသာပစ္စယဝေဒနာအဲ့ဒီနံပါတ်2အကွက်ထဲက5မျိုးလုံးဟောအကျိုးတရားတွေပဲဒီဘက်ဘဝရောက်လာပြီနော်ဒီဘက်ဘဝရောက်လာပြီဆိုတော့ခုဘုန်းကြီးတို့တွေတရားဓမ္မတို့တွေခုတရားနာနေတာခန္ဓာ5ပါးကြီးမဟုတ်လားဒီနံပါတ်2အကွက်ထဲက5မျိုးပေါ့ဝိညာဏယုတ်သလာယရဏဖာသာဝေဒနာဆိုတဲ့ခန္ဓာ5ပါးကြီးရပြီးတော့အခုတရားနာနေတာမဟုတ်လားဒီခန္ဓာ5ပါးကြီးရအောင်လုပ်တဲ့အကြောင်းတရားတွေလိုက်ရှာမယ်ဆိုရင်တစ်အကွက်ထဲကသင်္ခါရတို့အဝိဇ္ဇာတို့ဥစည်းပြီးတော့သင်္ခါရလုတ်ခဲ့ကြတယ်မဟုတ်လားအဲ့ဒီအကြောင်းတရားတွေကြောင့်ဒီဘက်ပစ္စုပန်ကာလမှာဝိညာဏယုတ်သလာယရဏဖာသာဝေဒနာဓာတ်တွေဖြစ်တယ်ဆိုတော့ဟိုကအကြောင်းတရားတွေကြောင့်ဖြစ်ရတာဆိုတော့ဒါအကျိုးတရားတွေပေါ့အကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်ဟုတ်တယ်အဝိဇ္ဇာနဲ့သင်္ခါရတစ်အကွက်ကအကြောင်းပေါ့နှစ်ကွက်ကြီးတစ်ကွက်လုံးကအကျိုးအခုတရားနာနေတဲ့ခန္ဓာ5ပါးကြီးမဟုတ်လားဟုတ်တယ်ဒီတိုင်းငြိမ်နေရင်တော့ကောင်းတာပေါ့မငြိမ်ဘူးဒီခန္ဓာ5ပါးကြီးတဲ့ကတဏှာဥပါဒံကာမဘဝတဏှာကလိုချင်တယ်ဥပါဒံကဆွဲလန်းတယ်ကာမဘဝကအာထုတ်တယ်လိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်ဆိုတာဒီလာတယ်ဘယ်အစလာတတ်တယ်လဲဆိုရင်ဟဲ့ဒီသင်္ခါသလာယရဏဆိုတဲ့အထဲမှာမျက်စိနားနှာခေါင်းရှာကိုယ်စိတ်မဟုတ်လားမျက်စိမြင်တာကလေးနဲ့ပတ်သက်ပြီးလိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်နားကြားတာနဲ့ပတ်သက်ပြီးလိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်နှာခေါင်းနာမွှေးတာနဲ့ပတ်သက်ပြီးလိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်ရှားအရသာနဲ့ပတ်သက်ပြီးလိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်ခန္ဓာကိုယ်တွေ့ထိမှုနဲ့ပတ်သက်ပြီးလိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်မနှောကြံတွေ့မှုနဲ့ပတ်သက်ပြီးလိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်ဒီဥစ္စာလေးတွေမပေါက်ပွားဘူးလားပေါက်ပွားတယ်မငြိမ်ဘူးလိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်ဆိုတဲ့ဥစ္စာတွေကောင်းနိုင်ပါမလားမကောင်းတဲ့သဘောတရားတွေကိုယင်တဲ့နှလုံးထဲပေါ်လာတာပေါ့သူတို့တွေကအကျိုးတရားတွေဖြစ်မလားအကြောင်းတရားတွေဖြစ်မလားကောင်းတဲ့အကြောင်းလားမကောင်းတဲ့အကြောင်းလားမကောင်းတဲ့အကြောင်းတရားတွေကိုယင်တဲ့နှလုံးထဲထပ်ပေါက်ပွားတာပေါ့ဒါဖြင့်အကျိုးခန္ဓာကြီးတွေကနေပြီးတော့အကြောင်းတရားတွေထပ်ပေါက်ပွားတယ်နော်ဒီပစ္စုပန်ကာလဘဝမှာပဲနော်ဟုတ်တယ်အကျိုးခန္ဓာကြီးတွေကနေပြီးတော့ဘာတွေပေါက်ပွားအကြောင်းတရားတွေပေါက်ပွားဒီအကြောင်းတရားတွေသာယင်တဲ့နှလုံးထဲလှောင်းပြီးတော့သေလို့ရတော့ဒီအကြောင်းတွေကြောင့်ကာမဘဝပစ္စယဇာတိဆိုပြီးတော့ဖြစ်ပေါ်တာမဟုတ်လားဘာတွေဖြစ်ပေါ်ခန္ဓာ5ပါးဖြစ်ပေါ်ဟုတ်တယ်ယုံနာ2ပါးခန္ဓာ5ပါးဖြစ်ပေါ်အဲ့ဒါတွေမှရရှိတယ်ဆိုရင်မအိုပဲနေပါမလားအိုရာဘောဇရာမနာပဲကိုနေပါမလားမနေပါဘူးနာတာပေါ့နောက်ဆုံးမသေးပဲကိုနေပါမလားမနေဘူးသေးရမယ်ဟုတ်တယ်နော်အဲ့ဒီသေကနိကြတော့သောကပရိဒေဝဒုက္ခဒေါမနတာဥပါယတာဒါတွေလည်းလာအောင်မှာပေါ့ဟေးဒီဥစ္စာတွေကောင်းရဲ့လားအဲ့ဒါဒီဖြစ်တာဟာဒီတဏှာဥပါဒံကာမဘဝလိုချင်တယ်ဆွဲလန်းတယ်အတုတ်တယ်ဆိုတဲ့အကြောင်းတရားတွေကြောင့်ဟိုနံပါတ်4အကွက်အကျိုးတရားတွေပေါ်ပေါက်ရတာမဟုတ်လားအဲ့ဒီအကျိုးတရားတွေကကောင်းလို့လားမကောင်းပါဘူးဥနာတိတောကပရိဒေဝဒုက္ခဒေါမနတာဥပါယတာပူဆွေးငိုကြွေးတောကပရိဒေဝမိတောက်ဒီလိုတွေဒုက္ခရောက်တာမဟုတ်လားအဲ့ဒီလိုတွေဒုက္ခရောက်တယ်ဆိုရင်ကုသိုလ်တရားတွေလားအကုသိုလ်တရားတွေလား
阿古都တရားဆိုရင်အဲ့ဒီထဲမောဟစေတသိက်ပါနေကြပေါ့မောဟဆိုတာတခြားမဟုတ်ဘူးတဲ့အကွက်ထက်ကအဝိဇ္ဇာပဲဟဲ့အဲ့ဒါလို့ဆိုလို့ရှိရင်မသိခင်ကိုပဲအကုသိုလ်တွေဖြစ်ပြီးဆိုရင်ပဲဟောတစ်အကွက်အတွက်အဝိဇ္ဇာကလာပြီးမဟုတ်လားအဝိဇ္ဇာမှရှိတယ်ဆိုရင်မသိမှုဖုံးလွှမ်းပြီးတော့ဘာတွေလုပ်အောင်မလဲသင်္ခါရတွေလုပ်အောင်မယ်မသိမှုကြောင့်ဘာတွေလုပ်မယ်သင်္ခါရတွေလုပ်အောင်မယ်အဲ့ဒီသင်္ခါရအကြောင်းတရားတွေရှိတယ်ဆိုရင်ဝိညာဏံယုတ်တလယရဏဖတ်တာဝေဒနာလာမှာမဟုတ်လားအဲ့ဒါတည်းငြိမ့်နေရင်ကောင်းပါရဲ့မငြိမ့်ဘူးတဲ့လူကျင်တယ်ဆွဲလန်းတယ်အာထုတ်တယ်ဟုတ်တယ်မဟုတ်လားတဏှာဥပါဒံကာမဘဝဒီဥစ္စာတွေပေါက်ပွားမလာဘူးလားအကျိုးတရားတွေကနေပြီးတော့ဘာတွေပေါက်ပွားအကြောင်းတရားတွေပေါက်ပွားအဲ့ဒါလိုနဲ့တဘဝလုံးအကြောင်းတရားမကောင်းတာတွေပေါက်ပွားပြီးတော့ဒါတွေရင်ထဲနှလုံးထဲလှောင်ပြီးတည်လို့ကတော့ကာမဘဝပစ္စည်းဟာနောက်ထအပင်ကြီးပေါက်ပြန်နေမဟုတ်လားအပင်ကြီးပေါက်တဲ့ဆိုရင်ဒီအပင်ကြီးကတဖြည်းဖြည်းစီကားကြီးပြီးတော့ခိုင်းတဲ့တေးနဲ့အသီးတွေအပွင့်တွေနဲ့ဝေးနောက်ဆုံးကျတော့အိုးပြီးတော့ရောပြီးတော့ကြွေးကြဖြစ်ဥမှာမဟုတ်လားအဲ့ဒီသေဂာနိမှာသောကပရိဒေဝဒုက္ခဒေါမနတာဥပါယာတာပူတယ်ဆွေးတယ်ငိုတယ်ကြွေးတယ်သောကပရိဒေဝမိတောက်ရတယ်မလားဘူးလားအဲ့ဒါတွေကကောင်းတဲ့တရားတွေလားမကောင်းတဲ့တရားတွေလားအကုသိုလ်တွေပေါ့နော်အကုသိုလ်ဆိုရင်အကုသိုလ်တဲ့မောဟစေတသိက်ပါနေကြပေါ့မောဟဆိုတာဘာတော့အဝိဇ္ဇာအဲ့ဒါလိုဤအဖြစ်ကြာကြီးလဲနေတာမဟုတ်လားကြည်စမ်းပါအောင်ဒီဤအဖြစ်ပတ်ပြီးတော့သွားတယ်တဲ့ဒီလိုပြောပါတယ်ဘုရားကိုယ်တော်မြတ်ကြီးကဟဲ့ဒီသဘောတရားကြီးတိုင်းတက္ကဒကမတွေဖြစ်ပြီးတော့နေရတယ်ဆိုတာပြောပြခြင်းလို့ဒီဒေသနာတော်ကြီးကိုထုတ်လာတာမဟုတ်လားဟုတ်ပါတယ်ကြည်စမ်းပါအောင်အဲ့ဒါလိုသောကပရိဒေဝရောက်တဲ့အခါမှာပူတယ်ဆွေးတယ်ငိုတယ်ကြွေးတယ်သောကပရိဒေဝမိတောက်ရတယ်ဆိုတဲ့ပုဂ္ဂိုလ်တွေကဘယ်လိုပုဂ္ဂိုလ်တွေလဲဆိုရင်အာသဝမကင်းတဲ့ပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေအာသဝမကင်းတဲ့ပုဂ္ဂိုလ်တွေပေါ့အဲ့ဒါလိုပုဂ္ဂိုလ်တွေသာဖြစ်တယ်ဆိုတော့အာသဝဓာတ်ခံရှိတဲ့ပုဂ္ဂိုလ်တွေပေါ့အဲ့ဒီအာသဝဓာတ်ခံရှိတဲ့ပုဂ္ဂိုလ်တွေဆိုရင်ပူဆွေးငိုကြွေးသောကပရိဒေဝမိတောက်ပြောမဟုတ်လားအဲ့ဒါလိုတောက်တယ်ဆိုလို့ရှိရင်ဟိုဘက်အဝိဇ္ဇာဆက်ပတ်တယ်မဟုတ်လားဒါကြောင့်အဝိဇ္ဇာဖြစ်ခြင်းရဲ့အကြောင်းရင်းကိုလိုက်ရှာတော့အာသဝတရားဟိုဘက်ကအဝိဇ္ဇာပတ်ခြင်းရဲ့အကြောင်းရင်းလိုက်ရှာတော့ပါတယ်တော့အာသဝတရားဒါကြောင့်ဘုရားကိုယ်တော်မြတ်ကြီးကဟောတာအာသဝသမုဒယအဝိဇ္ဇာသမုဒယောပါတယ်အာသဝသမုဒယအဝိဇ္ဇာသမုဒယောသူ့အဓိပ္ပာယ်ကအာသဝသမုဒယအာသဝတရားတွေဖြစ်လို့မို့အဝိဇ္ဇာသမုဒယောအဝိဇ္ဇာလည်းဖြစ်ရပြန်ရောဟောအာသဝတက္ခံရှိတဲ့အတွက်အာသဝတရားကြောင့်ဘာတွေဆက်ဖြစ်အဝိဇ္ဇာဖြစ်အဝိဇ္ဇာဖြစ်တဲ့ဆိုရင်သင်္ခါရဖြစ်ဝိညာဏယုတ်ဖြစ်တဏှာဥပါဒံကာမဘဝတွေထပ်ပတ်နောက်ဘဝတွေထပ်ရဥနာသေးဖြစ်ဦးမယ်မဟုတ်လားဟိုဒီနည်းအားဖြင့်ဘုန်းကြီးတို့တွေဘဝတန်တရားတဲ့တစ်ခုပြီးတစ်ခုအကြောင်းကြောင့်အကျိုးတွေဖြစ်အကြောင်းကြောင့်အကျိုးတွေဖြစ်ဒီလိုလဲပတ်နေရတာဟုတ်ကဲ့နော်အဲ့ဒီစကလုံးကိုဘုရားကိုယ်တော်မြတ်ကြီးဟောတော်မူတဲ့အာသဝသမုဒယအဝိဇ္ဇာသမုဒယောအဲ့ဒါကိုနိမိပြီးတော့သင်္ကြိုကျမ်းကလည်းနောက်ကလက်ရပါတယ်အာသဝနံသမုပ္ပါဒအဝိဇ္ဇာစပဝတ္တိသဘောအတူတူပဲအာသဝနံသမုပ္ပါဒအာသဝတရားတွေဖြစ်လို့မို့အဝိဇ္ဇာစပဝတ္တိအဝိဇ္ဇာလည်းဖြစ်ရပြန်ရောနော်သဘောတူတယ်နော်တူပါတယ်အဲ့ဒါကိုရှေ့ဆရာတော်ဘုရားကြီးများကဒီကုန်းထားကြတာအာသဝအကြောင်းသောကစသည်ငါလီခဝင်းဖြစ်တုံလျင်ကအာသဝတက္ခံရှိတဲ့ပုဂ္ဂိုလ်တို့ဆိုရင်သောကပရိဒေဝဒုက္ခဒေါမနတာဥပါယာတာဒီလို၅မျိုးဖြစ်တယ်လေဘုရားရဟန္တာပုဂ္ဂိုလ်တွေကြတော့ဖြစ်အောင်မလားအနာဂံပုဂ္ဂိုလ်တွေဖြစ်အောင်မလားမဖြစ်ဘူးအာသဝဓာတ်ခံရှိတဲ့ပုဂ္ဂိုလ်တွေသာအာသဝမကင်းသေးတဲ့ပုဂ္ဂိုလ်တွေသာဖြစ်တာမဟုတ်လားအေးအာသဝကြောင့်သောကာစသည်ငါလီခပင်ဖြစ်တုံလျင်ကမကင်းတဲ့ရာအဝိဇ္ဇာလေးပါဝင်ပြီးမို့အဲ့ဒီထက်အဝိဇ္ဇာပါလာတာပေါ့အဝိဇ္ဇာလေးပါဝင်ပြီးမို့ဆိုနိမထောင်အာသဝကြောင့်သာအ
ဝိဇ္ဇာလေးဖြစ်သည်ဟုကြံကြီးဆိုတိုင်သင်ကြိုလှိုင်းသည်ကတိုင်းထင်အောင်ရှုဖို့ဒီဆိုတာလေကြံကြီးဆိုတဲ့ဥစ္စာဘုရားကိုယ်တော်မြတ်ဟောတော်မူတဲ့သံယုတ်ပါဠိတော်ကြီးပြောတာလေအာတဝသမှုတရားအဝိဇ္ဇာသမှုတယောဆိုတဲ့အကြောင်းအရာတွေကတန်ရုပ်ပါဠိတော်ထဲပါတာကိုအဲ့ဒီကျမ်းကြီးဆိုသလိုပဲနောက်ကသင်္ကြန်ကျမ်းကလေးကလည်းလိုက်ဆိုရပါတယ်ဒီသဘောပြောတာနော်ကဲဒီတိုင်းဆိုလို့ရှိရင်ဘုန်းကြီးတို့ချုံလိုက်တယ်ဆိုရင်ခုအကွက်ကြီးပဲနှစ်ကွက်တော့လေးကွက်ဆိုရင်အဝိဇ္ဇာနဲ့သင်္ခါရဆိုတဲ့နံပါတ်1ကွက်ကအကျိုးလားအကြောင်းလားအကြောင်းကွက်အဲ့ဒီအကြောင်းတွေကြောင့်နှစ်ကွက်ထဲကဝိညာဏယုတ်တလာယရဏဖတ်တဝေဒနာ5မျိုးနှစ်ကွက်ကြီးကအကြောင်းလားအကျိုးလားအေးအကျိုးကဒီတိုင်းတော့ငြိမ့်နေတာမဟုတ်ပါဘူးဒီအကျိုးဆိုတဲ့အထက်ကနေပြီးတော့တတ္တိယအကွက်တဏှာဥပါဒံကာမဘဝဒီထပ်ပြီးတော့ပေါက်သွားတယ်အဲ့ဒီပေါက်သွားတဲ့၃မျိုးကဟိုအကျိုးလားအကြောင်းလားအကြောင်းအဲ့ဒီအကြောင်းတွေပေါက်သွားတော့ဒီအကြောင်းတွေကြောင့်ပဲနံပါတ်4အကွက်ထပ်ပြီးတော့ဇာတိဆိုပြီးတော့ထပ်ဖြစ်ရပြန်ရောဦးရနာတဲ့ဆိုတော့ဇရာမရဏဒီလည်းဖြစ်တယ်မဟုတ်လားအဲ့ဒါဒီကြတော့အကြောင်းလားအကျိုးလားအဲ့လိုစစ်လိုက်တယ်ဆိုတော့1အကွက်ကအကြောင်း2အကွက်ကအကျိုး3အကွက်ကအကြောင်း4အကွက်ကအကျိုးအဲ့ဒီလူကြီးတွေဖြစ်ပြီးတော့နေတယ်နော်1အကွက်ကအကြောင်းဆိုတော့မျိုးစေ့နဲ့တူတာပေါ့အဝိဇ္ဇာနဲ့သင်္ခါရကဘာနဲ့တူမျိုးစေ့နဲ့တူအဲ့ဒီမျိုးစေ့ကပေါက်ပွားလိုက်တဲ့အတွက်ဝိညာဏယုတ်တလာယရဏဖတ်တဝေဒနာ5မျိုးကအကျိုးတရားဆိုတော့အပင်ကြီးနဲ့တူတာပေါ့ဘာပင်ကြီးပါလဲခန္ဓာပင်ကြီးဘာပင်တော့ခန္ဓာပင်ကြီးအဲ့ဒီခန္ဓာပင်ကြီးပေါက်ပွားပြီးတော့ဒီတိုင်းငြိမ့်နေရင်တော့ကောင်းတာပေါ့မငြိမ့်ဘူးဒီခန္ဓာပင်ကြီးကနေပြီးတော့တဏှာဥပါဒံကာမဘဝအမြစ်တွေထွက်တယ်ဘာတွေထွက်အပင်ကြီးကနေပြီးတော့ဘာတွေထွက်အမြစ်တွေထွက်အမြစ်တွေဆိုတော့အကျိုးလားအကြောင်းလားအကြောင်းအဲ့ဒီအမြစ်တွေသာထွက်တယ်ဆိုရင်နောက်ထပ်ဒီအမြစ်ကနေပြီးတော့ထပ်မပေါက်ပေဘူးလားဇာတိတို့ဇရာမရဏတို့နောက်ထပ်ပြီးတော့အပင်ခိုင်းတက်တွေမထွက်ပေဘူးလားထွက်ပြီးတော့အဲ့ဒီခိုင်းတက်တွေကြွေကန်နေကြတော့သောကပရိဒေဝဒုက္ခဒေါမနတဥပါယတပူဆွေငိုကြွေသောကပရိဒေဝမိတောက်ဒုက္ခတွေရောက်တယ်ဆိုရင်အကုသိုလ်တရားတွေမဟုတ်လားအဲ့ဒီထဲဟောမောဟဆိုတဲ့အဝိဇ္ဇာပါပြန်ရောလို့ပြောတယ်မဟုတ်လားဒီတိုင်းဆိုခြားခြားကြီးကိုလဲနေတာမဟုတ်လားဒါပြောတာပေါ့အဝိဇ္ဇာအရင်ခံပြီးတော့သင်္ခါရဆိုတာဒီလျှောက်လုတ်တယ်မဟုတ်လားအဝိဇ္ဇာကဘာတဲ့တော့မသိတာအဝိဇ္ဇာကသင်္ခါရကပြုလုပ်တာအဝိဇ္ဇာကမသိတာသင်္ခါရကပြုလုပ်တော့မှယန္တန်လုတ်တာမဟုတ်လားယန္တန်လုတ်တယ်ဆိုတော့ထင်ရလုတ်တာပေါ့အဝိဇ္ဇာကမသိမှုသင်္ခါရကထင်ရလုတ်အဝိဇ္ဇာကမသိမှုသင်္ခါရကထင်ရလုတ်မသိမှုကြောင့်ထင်ရလုတ်မသိမှုကြောင့်ထင်ရလုတ်အဲ့ဒါလိုဒီထင်ရလုတ်တော့ဒီပဲပစ္စုပန်ကာလမှာဝိညာဏယုတ်တလာယရဏဖာသဝေဒနာဆိုတာဘာသစ္စာကြီးတော့ဒုက္ခသစ္စာကြီးဒုက္ခသစ္စာကြီးရတာပေါ့မသိမှုကြောင့်ထင်ရလုတ်ထင်ရလုတ်လို့ဒုက္ခရထင်ရလုတ်လို့ဒုက္ခရထင်ရလုတ်တာဘယ်သူတော့သင်္ခါရဒုက္ခရတာကဝိညာဏယုတ်တလာယရဏဖာသဝေဒနာခန္ဓာ၅ပါးကြီးဟာဒုက္ခသစ္စာတရားကြီးမဟုတ်လားမသိမှုကြောင့်ထင်ရလို့လို့ဒုက္ခရအခုတရားဓမ္မတွေခန္ဓာ၅ပါးကြီးရနေတာဒုက္ခရနေတာမဟုတ်လားဒုက္ခရဒီခန္ဓာ၅ပါးကြီးကငြိမ့်နေရင်တော့ကောင်းတာပေါ့မငြိမ့်ဘူးဒီခန္ဓာအပင်ကြီးကနေပြီးတော့အမြစ်တွေထွက်တယ်တဏှာဥပါဒံကာမဘဝလိုချင်တယ်ဆွဲလန်းတယ်အာထုတ်တယ်ဆိုတာအမြစ်တွေထွက်တာမဟုတ်လားဒုက္ခတွေကဘာတွေထွက်အမြစ်တွေထွက်ဒုက္ခတွေကဘာတွေထွက်အမြစ်ထွက်ဒီလိုဆိုရင်မသိမှုကြောင့်ထင်ရလို့လို့ဒုက္ခရဒုက္ခတွေကအမြစ်ထွက်ဒုက္ခတွေကအမြစ်ထွက်ဟုတ်ဘူးလားပြန်ပြီးတော့ဆိုပါအောင်မသိမှုကြောင့်ထင်ရလို့လို့ဒုက္ခရဒုက္ခတွေကအမြစ်ထွက်ဟုတ်ဘူးလားအမြစ်တွေထွက်လို့ရှိရင်ဒီအမြစ်တွေကြောင့်အပင်ပေါက်အောင်တော့မှာပဲအမြစ်ထွက်လို့ရှိရင်ဘာပေါက်အောင်မလဲ
เนี่ยเป็นนี่เป่าองค์นอมาบ่อเมียทะลุอเบนเป่าอเมียทะลุอเบนเป่าสาธิสุรคันนาเป็นนี่ทับเป่าไม่หมดละตะพีบีอเบนนี่อูไม่หมดละนาวทรงดีอเบนนี่เล่บิวจ่าอูไม่หมดละเฮ้ดิลูดีผิดดอกมาเวลาดิดอกมติมูเจ้าเทียโลเทียโลโลทุกขายาทุกขาเทกาอเมียทะอเมียทะลุอเบนเป่าชาเลทุกขายาวဖြစ်မှာဒီတိုင်းဖြစ်နေတာမဟုတ်လားပြန်ဆိုကြမယ်မသိမှုကြောင့်ထင်ရလို့ထင်ရလို့ဒုက္ခရာဒုက္ခတေကအမြင့်ထွက်လို့အပင်ပေါက်ချာလေဒုက္ခရောက်ဘုန်းကြီးတို့တွေဘဝတန်တရားတဲ့ဒီအနေအချင်းချာလေပတ်လေကြီးဒုက္ခရောက်နေကြရတာမသိမှုအဝိဇ္ဇာအရင်ခံပြီးတော့လေတစ်ခေါက်ပြန်ဆိုကြပါဦးမသိမှုကြောင့်ထင်ရလို့ဒုက္ခရာဒုက္ခတေကအမြင့်ထွက်လို့အပင်ပေါက်ချာလေဒုက္ခရောက်ဘဝတန်တရားတဲ့ဒီလိုကြီးလာခဲ့ရတာဘုန်းကြီးတို့တွေ့နှဲမဟုတ်ဘူးဘဝတန်တရားခရီးပြင်ကြီးကိုဒီလိုကြာကြီးကိုလဲပြီးတော့လာခဲ့ရတာเนาะအခုပြီးခဲ့တဲ့ဘဝဘယ်ဘဝကလာခဲ့တဲ့တောင်မသိနိုင်ဘူးเนาะဟိုဘက်ကလွန်လေပြီးတော့အတိတ်ကာလကအကြောင်းတရားတွေလုတ်ခဲ့လို့မဟုတ်လို့အခုအကျိုးတရားခန္ဓာ၅ပါးအပင်ကြီးပေါက်နေတာဒီအပင်ကြီးကငြိမ့်နေရင်တော့ကောင်းတာပေါ့မငြိမ့်ဘူးဒီထက်ကအမြင့်တွေထွက်တယ်မဟုတ်လားတဏှာဥပါဒံကာမဘဝလူကျင်တယ်ဆွဲလန်းတယ်အာထုတ်တယ်ဒီဥစ္စာတွေပေါက်ပွားနေတော့ဒီအမြင့်တွေကြောင့်နောက်ထပ်အပင်ပေါက်ဦးမယ်မဟုတ်လားအဲဒီလိုကြီးတွေဖြစ်ပြီးတော့နေတော့ပယုတ်ခွေကင်းလျှောက်သလိုထွက်ပေါက်မတွေ့အောင်ဖြစ်တော့တာဒီသဘောမဟုတ်လားပယုတ်ခွေလှည့်ပတ်ပြီးတော့နေတဲ့ကင်းဟာထွက်ပေါက်တွေ့လားထွက်ပေါက်မတွေ့တော့ကြာကြီးလဲနေရတာမဟုတ်လားအဲ့ဒီအတိုင်းပါပဲလားဘုန်းကြီးတို့တွေတရားဓမ္မတို့တွေ30ပုံအတွင်းမှာအခုလိုကြီးကြာကြီးလဲနေတာလေဒီသဘောဖြစ်ပြီးတော့နေပါတယ်တို့တွေဘယ်လိုလှုပ်ထွက်ရမလဲဆိုတာကူထွက်နီးမသိလို့ထွက်နီးသိကျင်လို့ဒီလာကြတာမဟုတ်လားအေးလာမှာပေါ့ထွက်နီးတွေဘုရားကိုယ်တော်မြတ်ကြီးညွှန်ပြတော်မူတဲ့အတိုင်းလာပါလိမ့်မယ်မထွက်ခင်ဒီလိုလဲနေတဲ့အကြောင်းကိုဘုရားကိုယ်တော်မြတ်ကြီးဟောတော်မူတဲ့အတိုင်းဘုန်းကြီးကတဆင့်ပြောနေတာခုတိုင်းဆိုရင်ဘယ်နဲ့တော့ကြာကြီးလဲနေတာမဟုတ်လားဘသူကများလဲအောင်လုပ်ပေးတယ်လဲဆိုတော့ဘသူဆိုတဲ့ဥစ္စာကိုမရှိဘူးလဲအောင်ကအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်အကျိုးဓမ္မတဲကအကြောင်းဓမ္မပေါက်ပွားအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်ဒီလိုသာလဲနေတာမဟုတ်လားအကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်အဲ့ဒါကိုပဋိစ္စသမုပ္ပါပါတယ်တော့ပဋိစ္စသမုပ္ပါပဋိစ္စသမုပ္ပါမှာနှလုံးပေါ့ပဋိစ္စဆိုတဲ့စကားလုံးသမုပ္ပါဆိုတာသမုပ္ပါဒကလာတာပဋိစ္စကဆွဲ၍သမုပ္ပါဒကဖြစ်ပဋိစ္စဆိုတာဆွဲ၍သမုပ္ပါဒဖြစ်ဘာဆွဲ၍လဲဆိုရင်အကြောင်းတရားကိုဆွဲ၍သမုပ္ပါဒအကျိုးတရားဖြစ်တယ်ဆိုတာလဲအကျိုးတရားတွေဖြစ်တာပေါ့အကြောင်းတရားကိုဆွဲ၍အကျိုးတရားတွေဖြစ်အကြောင်းတရားကိုဆွဲ၍အကျိုးတရားတွေဖြစ်ဒါကလည်းစာတန်ပါနေတယ်အယတ်သုံးနားလဲအောင်ဆိုရင်အကြောင်းတရားကိုဆွဲ၍ဆိုတာအကြောင်းတရားကြောင့်ပါပဲအကြောင်းတရားကြောင့်ပဋိစ္စဆိုတာကအကြောင်းတရားကြောင့်သမုပ္ပါဒဆိုတာကအကျိုးတရားဖြစ်အကြောင်းတရားကြောင့်အကျိုးတရားဖြစ်အကြောင်းတရားကြောင့်အကျိုးတရားဖြစ်အဲ့ဒါဟာဘာခေါ်တော့ပဋိစ္စသမုပ္ပါဟုတ်တယ်ခုတိုင်းဆိုရင်အကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်ဒီသဘောမဟုတ်လားဟုတ်တယ်ဒီလိုကြီးဖြစ်ပြီးတော့နေကြတာဒါဘသူကလှုပ်တယ်လဲဘသူကဆိုတဲ့ပုဂ္ဂိုလ်ကိုမရှိဘူးအကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်အကြောင်းဓမ္မကြောင့်အကျိုးဓမ္မဖြစ်နေခြင်းမျှတာပဲအဲ့ဒါကိုမသိတော့ခွန်ကြီးတို့တွေကဟိုလူတွေနတ်တွေယောက်ျားတွေမိန်းမတွေပုဂ္ဂိုလ်တွေသတ္တဝါတွေနဲ့ဒီလိုထင်နေကြတာတကယ်တော့အကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်နေတဲ့ဓမ္မအစဉ်တန်းမျှတာဖြစ်တယ်ဟုတ်ဘူးလားဘု
ုန်းကြီးတို့အားလုံးတရားဓမ္မတို့ဓမ္မအစဉ်အတန်းတွေမျှတာဖြစ်တယ်အကြောင်းတရားကြောင့်အကျိုးတရားဖြစ်အကြောင်းတရားကြောင့်အကျိုးတရားဖြစ်အဲ့ဒါလိုဖြစ်နေကြခြင်းပဲဘဝတန်တရားထဲမှာဒီနည်းအားဖြင့်မပြတ်နိုင်ဘူးအခုကိုပဲလက်ရှိခန္ဓာကြီးရပြီးတော့နေတာအဲ့ဒီနှစ်အကွက်ထဲမဟုတ်လားဝိညာဏံယုတ်တလာယရဏဖာတာဝေဒနာဒါကတုတ်တန်စကလုံးနဲ့ပြောလို့ဒီတိုင်းဖြစ်နေတာပါအဘိဓမ္မာစကလုံးနဲ့လှဲပြီးတော့ပြောမယ်ဆိုရင်ယူပက်ခန္ဓာဝေဒနာခန္ဓာတင်ញက်ခန္ဓာသင်္ခါရခန္ဓာဝိညာဏခန္ဓာခန္ဓာ၅ပါးကြီးမဟုတ်လားဟုတ်တယ်အခုလည်းပဲတရားနာနေတာခန္ဓာပဲ2ပါးနဲ့တော့၅ပါးနဲ့တရားနာနေကြတာအကျဉ်းစားပြောကြစို့ဆိုရင်သူ့ကြည့်လဲမြင်ရကိုကြည့်လဲမြင်ရငုတ်တုတ်ကြီးတွေဟာရုပ်တရားကြီးတွေမဟုတ်လားခန္ဓာဖွဲ့ပါခန္ဓာယူပဲ့ခန္ဓာအခုထိုင်ရတာအတော်တန်ကြားလာတဲ့ခါကျတော့ကျွတ်နဲ့စုပ်တက်လာရတာမနေနိုင်အောင်ဖြစ်တဲ့သဘောတွေကဝေဒနာဝေဒနာခန္ဓာဘုန်းကြီးပြောတဲ့ဥစ္စာတွေကိုလိုက်ပြီးတော့မှတ်သားနေတယ်ဆိုတဲ့သဘောကသင်ញက်ခန္ဓာကျန်တဲ့အထုပ်မှုတွေကျန်တဲ့ကိစ္စတွေကသင်္ခါရခန္ဓာသိတတ်တဲ့သဘောကလေးကဝိညာဏခန္ဓာဆိုတော့ခန္ဓာပဲ2ပါးဟုတ်တယ်ခန္ဓာ5ပါးနဲ့တရားနာနေကြတာမဟုတ်လားဟုတ်ပြီဒီနည်းအားဖြင့်ခန္ဓာ5ပါးကြီးကလည်းမတည်ငြိမ်ဘူးဖြစ်လိုက်ပြက်လိုက်မဟုတ်လားဖြစ်တာနဲ့ပြက်တာဖြစ်တာနဲ့ဒါဒီပဲရှိပါတယ်ပုဂ္ဂိုလ်တရားယောက်ျားမိန်းမဆိုတာအခိုက်အတန့်များမှဲ့ထားခြင်းမျှပဲတကယ်တော့အခုလိုအကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်32ပုံအတွင်းမှာလဲပတ်နေခြင်းမျှပဲမဟုတ်လားဟုတ်တယ်အဲ့ဒါလိုကြီးဖြစ်နေတာဖရာကိုယ်တော်မြတ်ကြီးကကျောင်းတော်ကနေပြီးတော့ရာဇကြိုမြို့တဲ့ဆုံးကံကြွားအဲ့ဒါလိုနဲ့ဆုံးကံကြွားတနေရာရောက်တဲ့အခါကျတော့လမ်းဘေးမှာဝက်မကလေးတစ်ကောင်နှုတ်သီးလေးနဲ့ထိုးပြီးတော့စားနေတာတွေ့တာကိုလမ်းဘေးမှာဘာတွေ့တော့ဝက်မကလေးနှုတ်သီးလေးနဲ့ထိုးစားနေတာမြင်တော့ဘုရားကိုယ်တော်မြတ်ကြီးကပြုံးတော်မူတာပေါ့နောက်ကပါလာတဲ့အရှင်အာနန္ဒာကသိလိုက်တယ်ဘာလို့တော့ဆိုတော့ပြုံးတယ်ဆိုတာသွားအဖျားလေးတော့ပေါ်သေးတာကိုဖွေးနေတဲ့သွားလေးကလက်ခနဲ့ရောင်ကြီးတော်လေးထွက်သွားတော့နောက်ကနေတက်ကိုတော့ပြီမဲ့လို့သိတာပေါ့အရှင်ဘုရားဘာပြုံးတာလဲဘုရားမတွေ့ဘူးလားကွာဟောဝက်မလေးတွေ့တယ်ဘုရားအဲ့ဒီဝက်မလေးပြုံးတာဘာပြုလို့တော့ဘုရားဒီဝက်မလေးဟာလေဟိုးကတ္တပဘုရားဟိုကကုတံဘုရားအဲ့ဒီကတိုင်စတာကတ္တပလွန်ခဲ့တဲ့ကကုတံဘုရားလက်ထက်တုန်းကဟို3စုမြောက်ပေါ့နော်ကကုတံကောနာကုံကတ္တပဂေါတမဒီလိုနေတာမဟုတ်လားဟိုကကုတံဘုရားလက်ထက်တုန်းကကြက်မကလေးကွအခုငါဘုရားလက်ထက်ရောက်တော့ဝက်မကလေးအရှင်ဘုရားကြက်မကလေးကနေပြီးဝက်မကလေးဖြစ်လာတာများဘာဆန်းတာမှတ်လို့အဲ့ဒါကတော့မဆမ်းဘူးပေါ့ကွယ်ဒီထဲမှာဆန္ဒတွေအများကြီးရှိသေးတယ်ပြောတယ်ဘယ်လိုပါလဲဖះလို့ဒီလိုတောင်းပန်ပြီးတော့နေတော့ရှိသေးတယ်နောက်ကကိုတော်တွေလည်းရောက်လာတယ်ဆိုတော့ဖះကိုတော်မြတ်ဝမ်းရက်ပတ်ရက်သားဖြစ်သွားတာပေါ့မဲအဲ့ဒီမှာတည်းဖះကိုတော်မြတ်ကလမ်းမတက်ရက်ပြီးတော့တရားတပုတ်ဟောတယ်ဟိုကကုတံဖះလက်ထက်တုန်းကအခုဒီဝက်မလေးဟာကြက်မကလေးပါတယ်တော့ကြက်မကလေးဘုန်းကြီးကျောင်းသားမှာရောင်တောင်းနဲ့အစာကောက်စားတာပေါ့အစာရှာပေါ်မဲ့ထင်းတဲ့နေရာလေးတွေလျှောက်ကြည့်တော့ဆွမ်းစားကျောင်းသားရောက်သွားတာပေါ့အဲ့ဒါလိုနဲ့ဆွမ်းစားကျောင်းအောက်ထမင်းလုံးလေးတွေကောက်စားကျောင်းပေါ်ကကိုတော်တစ်ပါးကစာရွတ်ပြီးတော့နေတာအဲ့ဒါတရားပဲနေမှာအပေါ်ကကိုတော်စာရွတ်တာတရားတွေရွတ်တာနေမှာတရားတွေရွတ်တာနေမှာဆိုပြီးတော့သမင်းလုံးကလေးကောက်စားလိုက်နာကလေးစောင်းထောင်လိုက်ပေါ့အတိတ်ပဲတော့ तू သိနိုင်ပါမလားမသိနိုင်ပါဘူးဒါတရားတွေနေမှာပဲဒီလောက်မျှပဲ तू သိမှာပေါ့အဲ့ဒါလိုနဲ့စားလို့ဇလုတ်ထဲတော်တော်လေးလဲများရောကြောင်းပြင်ပဲထွက်လိုက်ပါတယ်ဝေါခနဲ့ကောင်းငင်ကနေပြီးတော့သိန်းစုံကြီးတကောင်ဆင့်လာပြီးတော့တုတ်လိုက်တာခေါင်းပြုတ်ပါသွားပါလေရောလားဟ
จีซัมบาองบวะดีกันเลยเป็นน้องขณะนี้เป็นน้องลูเนี่ยโซโซดุงอ่ะดัตยาดีนี่มาดัตยาดีนี่มาสุดสีนากะสิกองนลงกองลีดีมุกละดีสิแต่ดีสวรรค์ตัดดีลีดีจังเถชิมเบียนนั่นตัวว่าบิดตมีลีผิดเถไม่แน่บุญเนาะจีซังกุตุอุตสาหะเนาะตัวดีสั้นๆเจ๋ๆมุกละสวรรค์ตัดดีเลยเทปะเถดัตยาดีนี่มาเว้จะเล่าไม่บาเว้ดีสวรรค์ยาวเนี่ยนั่นตัวว่าบิดมินตมีลีผิดเถชิมเบียนตมีลีนั่นเมกะอุบรีเถနာမည်လေးကလည်းချစ်စရာပဲเนาะအဲ့လိုနဲ့ရှင်ဘုရင်သမီးဆိုတော့ချမ်းချမ်းသာသာနေရတာပေါ့အဲ့လိုနဲ့တရွေ့နဲ့အသက်အရွယ်ကလေးရောက်လာတော့ဖခင်ဘုရင်ကြီးကလည်းမျက်နှိုးတော်မူပါတယ်သမီးလေးလိုရအကုန်လုံးအလိုလိုက်တာကိုမဲအရွယ်လေးရောက်လာတယ်ဆိုရင်သူကယသိမာလေးလှုပ်ချင်တယ်ဖခင်ဘုရင်ကြီးကိုသတော်ဥတင်တော့ဘုရင်ကြီးကလည်းခွင့်ပေးတာပဲအေးလှုပ်เสียမှာပေါ့ဆိုပြီးတော့ခွင့်ပေးတော့သူယသိမာလေးလှုပ်တယ်နော်မဲယသိမာလေးလှုပ်လို့အမေတရားတွေအားထုတ်တော့သူကပထမဇန်ရတယ်တဲ့အဲ့ဒါနဲ့ဒီဘဝကသေတဲ့အခါကျတော့ဗြဟ္မပြေသွားဖြစ်တယ်ဘယ်သွားဖြစ်ကြည်စမ်းကျမကလေးကနေပြီးတော့မင်းသမီးကလေးကနေပြီးတော့ဘယ်ရောက်သွားဗြဟ္မပြေဆိုတော့ဗြဟ္မစီစိမ့်နဲ့ချမ်းချမ်းသာသာဟိုမှာအကြာကြီးနေပြီးတော့မှဗြဟ္မပြေကနေစုတေအကြောင်းအားလျော်စွာလူပြေရောက်ပြီးတော့လာလူပြေမှာတထေးကြီးတူရဲ့အိမ်ရောက်တာတဲ့အဲ့ဒီမှာနေလို့လူသားဆိုတော့အိတ်တာမစ္စရိယတွေကမြားတတ်တယ်နော်မဲ့တလေးရွယ်တလေးစောင်းတလေးမြောင်းတလေးချီဆောင်တလေးဒါလေးတွေရှိတယ်အဲ့ဒါလေးတွေကြောင့်တယ်အဲ့ဒီအကုသိုလ်တွေကြောင့်တယ်အဲ့ဒီဘဝကသေတော့အခုဘာလာဖြစ်တုံးဆိုတော့ဝက်မာကလေးတစ်ချိန်လုံးကဗြဟ္မာကြီးတောင်ဖြစ်ခဲ့တယ်မဟုတ်လားဗြဟ္မာကြီးဖြစ်ခဲ့တဲ့သူကအခုဘယ်ဘဝရောက်နေဝက်မာကလေးတဲ့မနစ်နာဘူးလားနစ်နာတယ်အဲ့ဒါပြောတာပေါ့ဗြဟ္မပြေမှာတဝင်းဝင်းဝက်စချင်းမှာတရှုပ်ဟုတ်ကဲ့လားဗြဟ္မပြေမှာတဝင်းဝင်းဝက်စချင်းမှာတရှုပ်ဆိုတာဒီကလာတဲ့စကားပေါ့ဟုတ်ပါတယ်ဗြဟ္မပြေသာရောက်တာကိုဒိဋ္ဌိတွေမှမကွာပဲကုသိုလ်အရှိန်ကြောင့်သာဗြဟ္မပြေရောက်ပြီးတော့သွားတာဒိဋ္ဌိတော့ကွာရဲ့လားမကွာဘူးဒိဋ္ဌိမကွာလို့ကတော့လူမှာဆိုလို့ရှိရင်စัจ जा မင်းကြီးဖြစ်ပါစေနတ်မှာဆိုရင်ဗြဟ္မတရားမင်းကြီးပင်ဖြစ်ပါစေဒိဋ္ဌိကတစ်ချိန်ဆွဲချလိုက်တယ်ဆိုရင်အခုလိုပဲနေရင်ပြန်ရောက်တာပဲဒါကြောင့်ဆရာတော်ဘုရားကြီးကပြောတာကိုဒိဋ္ဌိကွာအောင်လုပ်ကြပါဟဲ့ဒိဋ္ဌိခွာနိုင်ကြပါစေဟဲ့ဆိုတာခဏသတိပေးတာပြောတာဒိဋ္ဌိမကွာပုဂ္ဂိုလ်မှာလင်လူတွင်စัจ जा နတ်မှာတရားမိုးပြပြင်မှာဖြစ်တုံပါလေခန္ဓာပြူကွဲကုသိုလ်ဆဲကဖောက်လွှဲပေရွာရောက်မြဲသာတိဆိုတာလေဒိဋ္ဌိတွေသာမကွာလို့ကတော့ကျိုးနဲ့တူတာပဲစွန့်လွတ်တဲ့အခါအောက်ကနေပြီးတော့ကျိုးလွန်းတောင်းနဲ့ရစ်ချလိုက်လို့ရှိရင်ဒီစွန့်ဟာဘလောက်ပဲကောင်းငင်တက်နေမြေကြီးပြန်ရောက်ရတယ်မဟုတ်လားအဲ့ဒါလိုပါပဲဒိဋ္ဌိကလည်းကျိုးနဲ့တူပါတယ်ဒိဋ္ဌိကသာဆွဲချလိုက်တယ်ဆိုရင်အထက်ခေါင်ထိပ်ဗြဟ္မပြေရောက်နေတဲ့ဗြဟ္မာကြီးပဲမဲ့လို့ခုအောက်ဆုံးထိအောင်ပြန်ရောက်တယ်မဟုတ်လားအဲ့ဒါပြောတာဒိဋ္ဌိမကွာပုဂ္ဂိုလ်မှာလင်လူတွင်စัจ जा နတ်မှာတရားမိုးပြပြင်မှာဖြစ်တုံပါလေခန္ဓာပြူကွဲကုသိုလ်ဆဲကဖောက်လွှဲပေရွာရောက်မြဲသာဒီဒါပြောတာပေါ့နော်အဲ့ဒါလို့ဘုရားကိုယ်တော်မြတ်ကြီးကဒီတရားကိုလမ်းမတက်ရပ်ပြီးတော့ဟောတော့ဘေးကယဟန်တွေကလည်းစုတ်တတ်နေပေါ့လေဖြစ်မှဖြစ်ရလေဘုရားကိုယ်တော်မြတ်ကတော့ဒီလောက်ပဲဒီဝတ်မကလေးနဲ့ပတ်သက်ပြီးတော့ဇာတ်ကြောင်းကိုရပ်သွားပါတယ်ရှေ့ဆက်ဆွမ်းကန်သွားတော့ဒီတရားဟာဒီတင်ပြတ်သွားတာပေါ့တရားလမ်းကြောင်းကဒီမှာဖြတ်ခဲ့ပေမဲ့လို့ဝတ်မကလေးရဲ့ဇာတ်လောင်းကတော့ဖြင့်မဆုံးသေးပါဘူးရှေ့ဆက်သွားရဲ့ပဲဝတ်မကလေးဘဝကနေပြီးတော့သေတော့
ตุวนาภูมิกระทงတိုင်းပြေမှာမဆိုးတော့မဆိုးဘူးဟိုပစ္စည်းဥစ္စာပေါ်များတဲ့တထေကြီးတူရဲ့အိမ်ပဲရောက်ပါတဲ့မဲ့အမျိုးသမီးကလေးပဲသူဖြစ်တယ်သူကအမျိုးသမီးဖြစ်ချင်တာကိုအေးအဲ့ဒီလိုနဲ့ချမ်းချမ်းသာသာနေအဲ့ဒီဘဝကသေးတော့ကာဝီရပတ္တာဆိုတဲ့သင်္ဘောစိတ်ဒီလိုတွေရောက်တာတဲ့နော်ဟိုးပြီးတော့အဲ့ဒီဘဝကသေးတဲ့ခါကျတော့မြင်ကုန်တဲ့တို့ရဲ့အကြီးအကဲဒီပုဂ္ဂိုလ်ကြီးရဲ့အိမ်မှာသမီးကလေးသွားဖြစ်အဲ့ဒီကသေးတော့တဆင့်နဲ့အိုးပင်လေရေပြင်ကြီးကိုကြောပြီးတော့သီရိလင်္ကာလို့ခေါ်တဲ့နိုင်ငံသီဟိုကျွန်းသွားပြီးတော့အနုယာဒမြို့ကြီးမှာသွားပြီးတော့အမျိုးသမီးကလေးဖြစ်အဲ့ဒီဘဝကသေးတော့အနုယာဒမြို့ကြီးရဲ့တောင်ဘက်ကဘောက်ကန္တရွာဆိုတာဟိုအဲ့ဒီရွာမှာသွားပြီးတော့ဇနဘုတ်မှာအမျိုးသမီးဖြစ်တဲ့အမတ်ကြီးတူအမတ်မျိုးရိုးအိမ်မှာသွားပြီးတော့အမတ်ကြီးတူရဲ့အိမ်မှာသွားသမီးကလေးဖြစ်တာဟိုသူမနာလို့သူ့နာမည်ကလေးကခေါ်ပါတယ်ပါဠိလိုတော့သူမနာဘာသာပြန်ရင်တော့မမြလေးပေါ့နော်မဲအဲ့ဒါလိုပါဘောက်ကန္တရွာသူဘောက်ကံရွာသူမမြလေးဆိုပါတော့အေးအဲ့ဒါလိုနဲ့နေရင်ကအရွယ်ရောက်တော့သူမိဘများကအမျိုးရိုးတူးတဲ့အမတ်ကြီးတူရဲ့သားနဲ့ပေးစားလို့အိမ်တောင်တယ်မကလေးတောင်ဖြစ်နေပြီအခုနော်အေးအဲ့ဒါလိုနဲ့ချမ်းချမ်းသာသာနေရင်ထိုင်ရင်နဲ့တနေ့တော့မထီကြီး8ပါးဆွမ်းကန်ကြွလာပြီးတော့တအိမ်ပြီးတအိမ်ပြီးတအိမ်ရက်ရင်နဲ့ဟောရက်တော်မူပါအောင်ဘုရားသူတို့အိမ်နာရောက်တော့သူလဲဆွမ်းလောင်းကျင်တယ်ပေါ့လေအဲ့ဒါနဲ့မထီကြီး8ပါးကရက်လိုက်တဲ့အခါသူကတုတ်နဲ့အိမ်ထဲသွားပြီးတော့ဆွန်ခူးနေတယ်ဒီအချိန်မှာရှေ့ဆုံးကကိုတော်ကြီးကဆင်းခြင်းကြည့်တော့အလိုအံ့ဩစရာကြီးပါလားဟိုဒီလိုပြောတာမထီကြီးကလေအလိုအံ့ဩစရာကြီးပါလားဟိုပါတော့ဖျားအောင်မယ်ဖျားလက်ထက်တုန်းကဝက်မကလေးကအခုအမတ်ကြီးကြော်တောင်ဖြစ်နေပါဘောလားဟိုပြောတာကိုဘသူပြောတာတုံးဖျားဟဲ့တို့ဆွန်းလောင်းမလို့အခုဆွန်းခူးနေတဲ့ကလေးမကိုပြောတာပေါ့ဟဲ့ဆိုတော့ဟိုကလည်းနှစုံနှဖျားကြားတယ်အလိုငါပြောတာဆိုပါလားဆိုပြီးတော့ဆွန်းခူးရင်သားနဲ့ဟိုဒီဥစ္စာတွေကြားတော့သူကြက်သိမ်းမွေးညင်းနေလဲထပါတယ်အဲ့ဒါလိုနဲ့ဆွန်းလာပြီးတော့လောင်းအရှင်ဘုရားခုနတုန်းကဘသူမိတ်တာလဲနင့်ကိုမိတ်တာဟဲ့အိုးကြက်သိမ်းမွေးညင်းနေထသွားတာပေါ့ငါကဝက်မကလေးတဲ့ဖျားလက်ထက်တုန်းကငါကဝက်မကလေးတဲ့အခုခါကြမှာငါကဟုတ်တိပတ်တိအောင်မဲ့ဟန်ကြီးပန်းကြီးအမတ်ကြီးကြော်တဲ့သူ့ကိုယ်သူအဲ့လိုဖြစ်သွားပြီးတော့အခုဆွန်လောင်းလိုက်ပါတယ်ဗျာဒီကောင်းမှုကြောင့်အရှင်ဘုရားတို့သိတဲ့တရားသူသိပါရစေဗျာဆိုပြီးတော့လောင်းတာမဲ့သူဆုတောင်းတာကိုတတိထားမိရဲ့လားစီစဉ်ဥစ္စာတွေတောင်းတာဟုတ်ကဲ့လားအရှင်ဘုရားတို့သိတဲ့တရားသူသိပါရစေလို့တောင်းတာမဟုတ်လားအေးတတိပြုပါအဲ့ဒါလိုနဲ့မထီကြီးများလည်းပဲစုပေးပြီးတော့ကြွားသွားတော့သူစဉ်းစားတယ်ငါကဝက်မကလေးဆိုပါလားအိုးဘယ်လိုဘဝတွေများငါကဖြတ်တန်းလာခဲ့တာပါလေဆိုပြီးတော့ဒီဘဝနေရတာတောင်မှညင်းငွေနေပါပြီညနေကြတော့သူခင်မွန်းတဲ့အမတ်ကြီးအလုတ်စခန်းကပြန်ပြီးတော့လာတော့သူကခွန့်ပန်းတယ်ကျမလေးဘိက္ခုနီမလုပ်ပြရစီဟိုကလည်းခွင့်ပြုပါတယ်အဲ့ဒီတင်ဘိက္ခုနီမကြောင်းသွားပြီးတော့ဘိက္ခုနီမလုပ်တရားတွေအားထုတ်တဲ့ခါကျတော့1မက်2မက်3မက်4မက်ရဟန္တာထိအောင်ဖြစ်သွားပြီးတော့အမေအဘိညာဉ်ရသူလည်းရှေ့ကြောင်းနောက်ကြောင်းကိုမြင်နိုင်တဲ့ပုဂ္ဂိုလ်ကြီးဖြစ်သွားတော့တာအဲ့ဒီတင်နောက်ကြောင်းပြန်ကြည့်တော့ဟုတ်ပါငါကအခုဘဝသာအမတ်ကြီးကြောဟိုဘက်ဒီဘဝတုန်းကအနုယာဒမြို့မှာလည်းဖြစ်ခဲ့တယ်အမေဟိုဘက်ကအိန္ဒိယကတိုင်လာခဲ့တာပါလားမြင်ကုန်တဲ့တို့ရဲ့အိမ်လည်းရောက်ခဲ့ရဲ့လေတကြီးရဲ့အိမ်လည်းရောက်ခဲ့ရဲ့သူ့အနာဘုံမီလည်းရောက်ခဲ့တယ်အောင်မလေးဝတ်မာကလေးဟဲ့သူ့ကိုသူပြန်နေတယ်ဟုတ်ပါမထီကြီးတွေပြောတာမှန်ပါရှေ့များဗာများရှိသေးတယ်လဲဆက်ကြည့်တော့အမေဝတ်မာကလေးမဖြစ်ခင်တုန်းကတော့ဖြင့်အိုးတထေကြီးတူအိမ်ကအဲ့ဒီအိမ်မှာဖြစ်ခဲ့ရတာပါပဲအဲ့ဒီမဖြစ်ခင်တုန်းကဗာများဖြစ်ပါလိမ့်မလဲဟဲ့အောင်မယ်ပြမာကြီးပဲငါပဲခေလို့လေမတူလေ
အောင်မယ်ပြမကြီးမဖြစ်ခင်ဟိုတုန်းကဘာများဖြစ်တယ်လဲကြည့်လိုက်တဲ့ခါကျအောင်မယ်နန်းတော်ကရှင်ဘုရင်သမီးဟဲ့မဲငါကအဆင့်တန်းမြင့်မြင့်လေးကြီးလာခဲ့လာဟိုဘက်ကများဘာများဖြစ်သေးတယ်လဲဟဲ့ကြည့်လိုက်တော့အောင်မယ်လေးဟဲ့ကြက်မကလေးဟဲ့သူကိုယ်တိုင်ပြန်ဖြစ်နေကြည်သာသူပြန်ပြီးတော့သူ့အစွမ်းနဲ့သူမြင်တာတောင်မှ73ဘဝလောက်သူပြန်မြင်တယ်ကြက်မကလေးမဖြစ်ခင်ဟိုဘက်ကလူဖြစ်တဲ့ခါလဲဖြစ်သေးတာပေါ့အဲ့ဒါလို့32ပုံအတွင်းမှာဟိုနေလိုက်မြင်လိုက်မြင်လိုက်နေလိုက်ဒီလိုလာခဲ့ရတာဟိုတန်တရားစက်ဝိုင်းကြီးရဲ့ပြင်ပက်ထွက်ခဲ့ရလားမထွက်ခဲ့ရပါဘူးဒီသဘောပဲခြားခြားလဲနေတာမဟုတ်လားနေတဲ့အခါနေနေမြင့်တဲ့အခါမြင့်တယ်စက်ဝိုင်းကြီးပမာပါပဲ32ပုံပြင်ပက်ထွက်ခဲ့ရရဲ့လားဒီသဘောလဲနေရတယ်နော်ခုဘုန်းကြီးတို့တရားဓမ္မတို့လည်းဒီတိုင်းပဲမဟုတ်လားအဲ့ဒါလို့တော့ကြာရင်ယုံနာ2ပါးခန္ဓာ5ပါးအာယရဏဓာတ်သစ္စာတွေဖြစ်လိုက်ဒီလိုထပ်ပြန်တယ်လဲဖြစ်နေတာကိုတန်တရာလို့ခေါ်တာဘာလို့ခေါ်အေးထပ်ပြန်တယ်လဲခန္ဓာတွေအာယရဏတွေဓာတ်တွေဖြစ်တာကိုခန္ဓာနှင်းစာပฏิပါတိဓာတုအာယတနာနာစာအပုစိဏံဝတ္တမာနံတန်တာရောတိဘောစတိခန္ဓာတိအာယရဏတိဓာတ်တိမပြတ်တလစဆက်ကဖြစ်ပြီးတော့နေတာကိုဘာခေါ်တန်တရာအခုလိုဘဝတွေတဘဝပြီးတဘဝတဘဝပြီးတဘဝဖြစ်နေတဲ့ဥစ္စာကိုပြောတာပေါ့ဘာခေါ်တဲ့တော့တန်တရာဘုန်းကြီးတို့တွေကမသိလို့သာတဘဝပြီးတဘဝတဘဝပြီးတဘဝဖြစ်တတ်ကြတာလေအများအားဖြင့်ဆွဲတော့ဟူတဲ့ကိုဟာတွေပြန်ဖြစ်တတ်တယ်ဖြစ်တတ်ပါတယ်ဘုန်းကြီးတို့တွေဟိုအရှိကလူကအနောက်ရောက်အနောက်ကလူကအရှိရောက်တောင်းကမြောက်ရောက်မြောက်ကတောင်းရောက်တောင်းပေါ်ကမြေပြန်ကတောင်းပေါ်အဲ့ဒါလိုဒီလျှောက်ပြီးတော့ကျုံတယ်လို့ဖြစ်နေကြရတာဘဝတွေကမဆုံးသေးဘူးဘဝခရီးလမ်းကမဆုံးသေးဘူးဖြစ်နေကြတာအဲ့ဒါလိုဖြစ်တဲ့အထဲမှာအများအားဖြင့်နိယဆရာကိုလာဖြစ်တတ်ကြပါတယ်ဘုန်းကြီးတို့တခါတုန်းကခရီးသွားတော့ကားဆရာကပြောတယ်ဘေးနာမှာကလေးပေါက်စားလေးတယောက်ထိုင်လိုက်လာတာဒီကလေးကဖရားတဲ့ယခုဘဝတော့တပည့်တော်သားပေါ့ဖရားဘယ်လိုပြောတာတော့ဟိုဘက်ဘဝတုန်းကတပည့်တော်အဖေဖရားတဲ့ဟောသူပြောတာနော်အဖေတည်းလဲသားတည်းလဲဒီလိုနော်ဟောဘယ်လိုကြောင့်ပြောတာတော့ဘယ်လိုလုပ်သိတာတော့သူကပြောတာပဲဖရားတဲ့ဒီကလေးကနော်အဲ့ဒါလိုဒီနိယဆရာတွေပြန်ပြီးတော့ဖြစ်တတ်ကြပါတယ်ဘုန်းကြီးတို့တောင်တွင်းကြီးမှာတခါတုန်းကတော့ဟိုအမလှုပ်တဲ့သူကကလေးပေါက်စာမလေးကိုခတစ်ခွင်ပြီးတော့ရှောက်သွား73-4နှစ်လောက်ရှိတဲ့အမလှုပ်တဲ့သူကဟိုစကားပြောတက္ကသအရွယ်ကလေးကိုခတစ်ခွင်ပြီးတော့ရှောက်အိမ်လဲစကားပြောပေါ့ဒီခတစ်ခါဘောကမဆင်းဘူးဒီပေါက်စာမလေးကကြားတော့နင်ကလည်းဟဲစဉ်းစားမအောင်ဟဲငါခါဘောကကိုနင်မဆင်းဘူးငါခါကိုပူးနေတာပဲအမကပြောတာကိုဒီတော့ဟိုဟာလေးကပြန်ပြောတယ်ညီတုန်းကလည်းဒီလိုပဲတဲ့ငါခါကိုပူးလို့တဲ့ပြောတယ်ဟဲ့နင်ကဘယ်လိုပြောတာလဲလို့မေးတော့လွန်ခဲ့တဲ့5-6နှစ်တုန်းကဒီအိမ်ကအမအကြီးဆုံးသေသွားဘူးတဲ့အဲ့ဒီအမကြီးကဒီအမေဝင်ပြန်ရောက်တယ်ဆိုတော့ခု तू ကအငယ်ဖြစ်တာပေါ့စောတုန်းကတော့ तू ကဘာတော့အကြီးအခုကြတော့ဘယ်နဲ့တော့အဲ့လိုပြန်ပြောလာတာကြည်စမ်းဒီအိမ်နဲ့ဒီအမေဝင်နေကိုပဲဒီတပွားတယ်နော်2ခါရောက်တယ်မဟုတ်လားအဲ့ဒါလူတွေနော်ဘဝတန်တရားထဲမှာဟိုရောက်လိုက်ဒီရောက်လိုက်ဒါမျိုးတွေနော်အဲ့လူတွေပါဖြစ်တတ်ကြပါတယ်ဖြစ်တတ်တယ်ကိုအခြေအနေကိုပတ်ဝန်းကျင်နဲ့အခွင့်အရေးမရမှဘေးကိုရောက်တတ်ကြပါတယ်အခွင့်အရေးရရင်တော့ကိုယ်တဲ့ကိုဟာတဲ့ပြန်ဖြစ်တတ်တယ်နော်ဖြစ်တတ်တယ်ဘုန်းကြီးတို့တခါတုန်းကတောင်ငူကနေပြီးတော့မိတ္ထီလာကိုတရားပွဲကူးတာမနေ့စောသွားကြမယ်လို့ဆိုပြီးတော့ကားပေါ်မှာပစ္စည်းရကလေးတွေတင်ဒီမှာစားစရာချင်းတစ်ချင်းကလည်းကားပေါ်မှာတင်လိုက်ကြတာအဲ့လိုနဲ့လမ်းရောက်တဲ့ခါကျတော့စစ်ခနဲ့ဟိုလူချီတော့စစ်ခနဲ့ကြိုက်လိုက်ဒီလူချီတော့စစ်ခနဲ့ကြိုက်လိုက်ဘာပါလိမ့်မလဲကြည့်လိုက်တော့ကြွက်ကလေးပဲ
သူကညတော့ကတိုင်ဒီစားစရာတောက်စရာချင်းနဲ့ဝင်စားနေတာကိုမနဲ့ကြတော့ဒီစားစရာချင်းကိုကားပေါ်တင်လိုက်တော့သူပါလာတာပေါ့ဘုန်းကြီးကစဉ်းစားမိတယ်ဩတောင်ငူကကြွက်ကလေးမိတ်ချီလာရောက်တော့မယ်မိတ်ချီလာရောက်လို့ရှိရင်သူဆွေတွေမျိုးတွေတော်အောင်မှာမဟုတ်လားအဲ့ဒါနဲ့တော်ပြီးတော့သူကပေါက်ပွားအောင်မယ်နော်ကြည်စမ်းတောင်ငူသားဇာတိပဲမဲ့လို့မိတ်ချီလာရောက်ဆွေတွေမျိုးတွေနဲ့ပြမှာမဟုတ်လားအဲ့ဒါလိုကိုလို့ဆိုပြီးတော့ဘုန်းကြီးတို့တွေကပဋိစ္စသမုပ္ပါပြောနေကြဆိုတော့ဒီဥစ္စာသွားသဘောပေါက်ပြီတဲ့လေဩတို့တွေကလည်းဒီလိုပါပဲလားလို့ဒီလိုသဘောတွေပဲအခုထိအောင်30ပုံပြင်ပက်ထွက်နိုင်ကြပါလားမထွက်နိုင်ဘူးတခါတော့ငါဖះကိုတော်မြတ်ကြီးဒေသစာရီလှိလီတော့ညနေဆောင်ကလေးမြို့လေးတစ်မြို့ရောက်တာနဲ့အဖိုးကြီးကလေအသက်90ခန်းလောက်ရှိမှနဲ့တူတဲ့အဖိုးကြီးကဟဲ့သားဖះကိုတွေ့ချင်းဟဲ့သားအောင်မယ်လီမင်းကလျှောက်သွားနေလိုက်တာခြေစမ်းနောက်ကလည်းတပည့်တွေတအုပ်နဲ့အဖေတို့အိုလာပြီအဖေတို့အိုတယ်ဆိုရင်သားလှုပ်ကြွေးရတဲ့ဥစ္စာမင်းကလျှောက်လဲနေတာဟင်းကြည်စမ်းအိမ်မှာဆိုရင်မင်းအမေလည်းရှိတယ်အဲ့ဒါမင်းအမေကိုတွေ့အောင်လိုက်ခဲ့အောင်ဆိုတော့ယဟန်တွေကနောက်ကပါတဲ့ယဟန်တွေကတန်တရားဝင်တာပေါ့ဘယ်နဲ့တို့တိတာကပြင်ဖရာရဲ့ဖခမည်းတော်ဆိုတာသုတ်တော်ဒနာမင်းကြီးပဲအဲ့ဒါကလည်းပြိဋိဘံပြုပြီအခုဒီအဖိုးကြီးကဝင်ပြီးအဖေလုပ်နေတယ်အဲ့ဒါမဟုတ်ဘူးလို့လည်းဖရာကမငြင်းဘူးနော်လာလေဘာငင်းနေတာတော့အိမ်မှာမင်းအမေကစောင့်လို့ရှိလိမ့်မယ်အမေအိမ်လည်းအမေရှိသေးတယ်ဆိုတော့သူကရှေ့ကဆောင်းပြီးတော့သွားတော့ဖရာကိုတော်မြတ်ကလည်းနောက်ကလိုက်သွားတယ်ကိုတော်တွေကလည်းနောက်ကလိုက်ရတော့တာပေါ့အဲ့လိုနဲ့အိမ်ဝိုင်းလည်းဝင်လိုက်ကြောအမေကြီးကသူလည်းပဲအသက်90နီးပါးအမေကြီးကပြေးလာတယ်ပြီးတော့အောက်မလေးဟဲ့သားရဲ့မင်းကလဲပတ်နေရသလားအမေတို့ဖြင့်အိုလာဘောမင်းကလျှောက်သွားနေတာကိုကွနောက်ကလည်းတပည့်တအုပ်နဲ့စီစမ်းနဲ့ပါဘူးလားအမေအိမ်ပေါ်အကုန်တက်ကြအကုန်ကျွေးမယ်အမေကြီးကစေတနာကောင်းတယ်ခက်ပြီးယဟန်တွေကတို့သိတာကဘုရားရဲ့မေတော်ဆိုတာမေတော်မာယာအဲ့ဒါကလည်းပဲနတ်ရွာစန္နာကြာလာပြီပဲအခုဒီအမေကြီးကဝင်ပြီးအမေလုံနေပြန်တယ်မဟုတ်ဘူးလဲမငင်းဘူးဘယ်လူတွေပါလိမ့်မလဲဘုရားကိုတော်မြတ်ကသိတယ်အိမ်ပေါ်လဲရောက်ပြောဘုရားကိုတော်မြတ်ကပြောတယ်ဟုတ်တယ်ကွဒီအဖိုးကြီးနဲ့ဒီအမေကြီးကငါ့ကိုတွေ့ချင်းသားလို့ခေါ်ကြတာမှန်တယ်ဘယ်လိုမှန်တာတော့ဗျာဩဒီအဖိုးကြီးကလေအဖေအဖြစ်နဲ့ဇက်တိုက်ဘဝပေါင်း900ဟဲ့ဒီအမေကြီးကအမေအဖြစ်နဲ့ဘဝပေါင်းဇက်တိုက်900ဟဲ့ဇက်တိုက်နော်ကြားပေါက်ဒီမပါသေးဘူးတခါတလေဦးကြီးဦးလေးဖြစ်တယ်တခါတလေဒေါ်ကြီးဒေါ်လေးဖြစ်တယ်ဆိုတဲ့ဥစ္စာတွေမပါသေးဘူးကြည်စံဇက်တိုက်ကြည်တဲ့ဘဝပေါင်းဘယ်လောက်တော့900အဖေဖြစ်တဲ့ဘဝပေါင်း900အမေဖြစ်တဲ့ဘဝပေါင်း900ကွအဲ့ဒါလိုဖြစ်ခဲ့ကြတာဒါကြောင့်တွေ့ချင်းသွေးကစကားပြောတဲ့အနေနဲ့သားလို့ခေါ်ကြတာဒီလိုပြောပါလေဒီလိုဆိုတော့ဘဝတွေများလာပြီပေါ့ကြားထဲမှာဟိုဦးကြီးဦးလေးဒေါ်ကြီးဒေါ်လေးတွေလည်းပါသေးတယ်မဟုတ်လားကြည်စံအဲ့ဒါတွေနဲ့ဆိုတော့ဘဝတွေများလာပြီပေါ့များလာပြီမသိလို့သာဘုန်းကြီးတို့တရားဓမ္မတို့ကမသိလို့သာဘဝတွေအတွေ့ဖြတ်တန်းလာခဲ့ရတာတခါတလေလဲနီးရဆက်ရဖြစ်တယ်တခါတလေလဲဝေးရောက်ချင်းရောက်သွားတယ်ဒီလိုတွေကိုအဲ့ဒီလိုတွေဖြစ်လာခဲ့ရတာဘဝပေါင်းဘယ်လောက်တော့အဲ့ဒါကဆွေမျိုးတော်စတ်တာပြောတာပါမတော်စတ်တဲ့ဥစ္စာတွေအများကြီးရှိသေးတယ်မဟုတ်လားရှိသေးတယ်ဒါကြောင့်ဘုရားကိုယ်တော်မြတ်ကပြောတယ်အနမတေကောယံဘိက္ခဝေတန်တာရောဒီကိုဘဝတွေကမဆုံးနိုင်ဘူးကွယ်တန်တရာကြီးကအင်မတန်ရှည်လျားလာတယ်ဘယ်လောက်ရှည်တာတော့ဗျအရှိကြီးပဲကွယ်အရှိကြီးပဲဆိုတာဘယ်လောက်ရှည်တာတော့ဗျဩအရှိကြီးပဲဆိုတာအရှိကြီးပါပဲလို့ဆိုတဖြစ်တော့နားမလဲဘူးဖေဟာအရှင်ဖေဟာဥပမာလေးဆောင်ပြောရင်မဖြစ်ဘူးလားဗျဖြစ်ပါရဲ့တပည့်တော်တို့နားလဲအောင်ဥပမာလေးဆောင်းပါအောင်ဖေ။အေးဥပမာဆောင်းပြောရမယ်ဆိုရင်ဟဲ့ဒီကဘာမြေပြင်မှာရှိနေတဲ့မြေကြီးတွေအကုန်လုံးပေါက်ပြားနဲ့ပေါက်ခဲ့ဖြစ်နိုင်ပါမလားဖေ။ဖြစ်နိုင်ပါမလား။ဘယ်မြေပြင်ကြီးတစ်ခုလုံးပေါက်ပြားနဲ့ကိုအောင်ပေါက်နိုင်ပါမလား။ဒါကတော့စိတ်ကူးပေါ်ဟဲ
စိတ်ကူးနဲ့တော့ပေါက်လို့မရဘူးလားအော်တင်ပါဗျာစိတ်ကူးနဲ့တော့ရပါတယ်ဗျာဒီလိုဆိုရင်ပေါက်ဟဲ့ပေါက်ပြီးဗျာပေါက်ဟဲ့ပေါက်နေပါတယ်ဗျာပေါက်ပြီးတော့ဘယ်နေရာထားရမလဲအဲ့ဒီဘေးနာပုံဟဲ့ဆိုတော့စိတ်ကူးနဲ့ပေါက်ပြီးစိတ်ကူးနဲ့ပုံတာမဟုတ်လားအပုံကြီးအနည်းဘူးနေမှာပေါ့ကဘာမြေပြင်တစ်ခုလုံးမှာပေါက်ထားတဲ့မြေကြီးတွေလေပြီးပလားဟဲ့ပြီးပြီဗျာအေးပြီးလို့ရှိရင်ဟောက်ဟိုဘက်နာကသမုတ်တရား၄စင်းတဲ့ကရေတွေယူဟဲ့ဖြစ်နိုင်ပါမလားဗျာဒါလည်းစိတ်ကူးနဲ့ယူရမှာပေါ့ဟဲ့စိတ်ကူးနဲ့တော့ယူလို့မရဘူးလားရပါတယ်ဒီမှာအဲ့လိုဆိုရင်တော့ရပါတယ်ဗျာယူဟဲ့ယူနေပြီဗျာယူဟဲ့ယူနေပါတယ်ဗျာဘာလို့ရမလို့ဖြောမမဖြောနေပါတယ်ဗျာခတ်ထန်တန်ကလေးနေအောင်ဖြောဟဲ့ဒီမှာဖြောနေပါတယ်ဗျာဟောမြေကြီးတွေအကုန်လုံးကိုပေါက်ပြားနဲ့ပေါက်ပြီးတော့သမုတ်တရား၄စင်းတဲ့ကရေတွေနဲ့ဖြောနေတာမဟုတ်လားခတ်ထန်တန်နေအောင်ဖြောတယ်မဟုတ်လားပြီးပလားဟဲ့ပြီးပြီဗျာအေးပြီးလို့ရှိရင်ဇီတိကံလောက်ကောလတ္တိမတ္တံကောလတ္တိမတ္တံဇီးစေလောက်ဇီးစေလောက်ဟောယူဟဲ့ဒါကအမေလို့ဆိုပြီးတော့တလုံးချနော်ဒါကအမေရဲ့ဟိုဘက်ကလွန်ခဲ့တဲ့ဘဝအတွက်အမေလို့ဆိုပြီးတော့တလုံးချနော်နောက်တလုံးယူအောင်ဟဲ့ဇီးစေလောက်ပဲဒါကအမေရဲ့တတ္တိယဘဝအတွက်အမေနောက်တလုံးယူအောင်အမေရဲ့ခုဘက်လွန်ခဲ့တဲ့သရုတ်ထဘဝအတွက်အမေပြီးတော့ပင်စမဘဝအတွက်အမေသတ္တမဘဝအတွက်အမေတတ္တမဘဝအတွက်အမေအဋ္ဌမဘဝအတွက်အမေနဝမဘဝအတွက်အမေတတ္တမဘဝအတွက်အမေဧကတတ္တမဘဝအတွက်အမေဒွါတတ္တမဘဝအတွက်အမေဆိုပြီးတော့ရှောက်ပြီးတော့ချသွားအဲ့ဒီမြေကြီးတွေသာကုန်မယ်အမေဆိုတဲ့ပုဂ္ဂိုလ်ရဲ့ဘဝတွေကမကုန်သေးဘူးဟဲ့အမေဆိုတဲ့ပုဂ္ဂိုလ်နော်ဒါအနိစ္စဆုံးကိုဥပမာပြတာမဟုတ်လားအလားတူပဲဟဲ့အမေရဲ့ဘဝတွေကတိတက်များတော့ဟိုးဘက်ကစခဲ့တာနော်အေးဒီလိုဆိုရင်မြေကြီးတွေကဟိုဘက်မှာအကုန်ရောက်သွားမယ်မဟုတ်လားအဲရောက်သွားတဲ့မြေကြီးတွေကိုဒီဘက်ပြန်ပြီးတော့တလုံးချဒါကအဖေဆိုပြီးတော့ချနောက်တစ်ခါတလုံးယူအောင်ရဲ့အဖေရဲ့လွန်ခဲ့တဲ့ဘဝအတွက်အဖေနောက်တလုံးယူအောင်အဖေရဲ့လွန်ခဲ့တဲ့ဟိုဘက်တတ္တရဘဝအတွက်အဖေနောက်တလုံးယူအောင်အဖေရဲ့ဟိုဘက်ကအဖေနောက်တလုံးယူအောင်အဖေရဲ့ဟိုဘက်ကအဖေနောက်တလုံးယူအဖေရဲ့ဟိုဘက်ကအဖေဆိုပြီးတော့ချသွားမြေကြီးတွေသာကုန်မယ်ဟဲ့အဖေဆိုတဲ့ပုဂ္ဂိုလ်တူတယောက်ရဲ့ဘဝတွေကမကုန်သေးဘူးအဲ့ဒီအဖေဆိုတဲ့ပုဂ္ဂိုလ်ကလည်းဟုတ်ဘက်ကစခဲ့တာဆိုတော့လူတယောက်ရဲ့ဘဝတွေဟာမြေကြီးတက်တောင်များနေပါလားအဲ့ဒါလို့ဒါကနမူနာပြောတာသမီးလည်းဒီတိုင်းပဲသားလည်းဒီတိုင်းပဲညီလည်းဒီတိုင်းပဲမြစ်လည်းဒီတိုင်းပဲဘုန်းကြီးတို့ဒီတကာကြီးတွေလည်းဒီတိုင်းပဲဒကမကြီးတွေလည်းဒီအတိုင်းပဲဒီတော့မိမိတို့တွေလာခဲ့ရတဲ့ဘဝတွေကြာရှည်လာပြီပေါ့ခုကြာရှည်လာပြီဆိုတော့ရိုးရိုးတန်းတန်းလာခဲ့ရတာမဟုတ်ဘူးအခုလိုအဝိုင်းပြေးပြေးလာခဲ့ရတာမဟုတ်လားပယုတ်ခွေကင်းလျှောက်သလိုထွက်ပေါက်မတွေ့အောင်လာခဲ့ရတာမဟုတ်လားလာတိုင်းချမ်းသာသာကြီးနဲ့လာခဲ့ရတာဟုတ်ရဲ့လားမဟုတ်ပါဘူးလာပြီးဆိုကြတဲ့အတိုင်းအမိဝမ်းကကျွတ်တာနဲ့ဒီပြိုင်နဲ့ဥဝဲငိုးလာတာမဟုတ်လားငိုတယ်ဆိုတာမျက်ရည်ထွက်တာပေါ့ပြီးတော့အေးရတဲ့ကလက်နဲ့မပြောလဲမပြောတတ်ဘူးငိုရတာဒီကောမကြုံဘူးလားပြီးတော့လေးဘက်တွားပြေးနိုင်တဲ့အရွယ်ရောက်တော့ငိုရတာဒီကောမရှိဘူးလားကြောင်သူကြောင်သားဘဝငိုရတာဒီကောရှိပါတယ်အိမ်တော်သားမွေးဘဝငိုရတာဒီကောရှိပါတယ်တဖြည်းဖြည်းစီးပွားရေးအရွယ်လုပ်တဲ့အရွယ်တွေမှလည်းကောငိုရတာမရှိဘူးလားတဖြည်းဖြည်းအရွယ်တွေကကြီး50ကျော်60တဖြည်းဖြည်းဖြစ်လာတဲ့အခါငိုရတာဒီကောရှိပါတယ်60 90 80ကိုအလိုဆန္ဒမပြည့်ဝလို့ငိုရတာဒီကောရှိပါတယ်နောက်တော့အိယာဖြတ်ကပ်ဘဝရောက်လေကနီးကြတော့မျက်ရည်ကြီးပေါက်ကြီးတွေကြတာမရှိရဘူးလားဟိုခေါင်းအောင်ပေါ်ဘောင်းနဲ့ပါပြင်ပေါ်မှာလိမ့်ဆင်းလာကြတာလေဒီလိုဆိုတော့တဘွားလုံးမျက်ရည်တွေနဲ့စားပြီးတော့မျက်ရည်တွေနဲ့အလဲနောက်ဆုံးမျက်ရည်တွေနဲ့ပဲဖုံးတာမဟုတ်လားအိုးဘဝဟာตาရစရာလားလို့အောင်းမိပါတယ်လက်စတတ်တော်မျက်ရည်တွေနဲ့တိဆောက်ထားတာပါလားဒီလိုဖြစ်မနေဘူးလားဟုတ်တယ်အဲ့ဒါကြောင့်ဘုရားကိုယ်တော်မြတ်ကပြောတာတနေရာမှာဆိုလို့ရှိရင်လေလူတွေဟာငိုလို့ကြတဲ့မျက်ရည်တွေခွက်နဲ့ခံထား
အခုတော့ခံထားမဲ့သူမရှိလို့သာမျက်ရည်တွေကခန့်ခန့်ကုန်တာခံထားမဲ့သူလည်းရှိမဲမျက်ရည်တွေကလည်းမခံမှုဆိုရင်တစ်ခါကြလို့ငိုရတဲ့မျက်ရည်တွေခွက်နဲ့ခန့်မှာပေါ့ကြာရင်ဒီခွက်ကြီးပြည့်မလာဘူးလားခွက်ကြီးပြည့်လို့ရှိရင်ဟောလက်ဆွဲတံပုံးတွေတဲ့လောင်းထည့်မယ်မျက်ရည်တွေကလည်းမခံဘူးပေါ့လေဆိုရင်ကြာရင်လက်ဆွဲတံပုံးတွေပြည့်မှာပေါ့လက်ဆွဲတံပုံးတွေပြည့်ရင်4000တံပုံးနဲ့လောင်းထည့်ကြာရင်4000တံပုံးလည်းပြည့်မှာ4000တံပုံးတွေပြည့်တော့ပေပါတဲ့လောင်းပေါ့ဆိုရင်ပေပါကြီးပြည့်မှာပေါ့ပေပါကြီးပြည့်တဲ့ခါကျတော့အုတ်ကန်ကြီးတွေထည့်အုတ်ကန်ကြီးတွေလည်းရှံ့မှာပဲအုတ်ကန်ကြီးတွေရှံ့တော့မြေကန်တွေပြောင်းပေါ့မြေကန်ကြီးတွေကမရှံ့ဘူးလားမြေကန်ကြီးတွေရှံတဲ့ခါကျတော့ချောင်းနေမြောင်းနေတဲ့လောင်းချောင်းနေမြောင်းနေလည်းရှံ့မှာပဲချောင်းနေမြောင်းတွေကရှံတော့မြစ်တွေတဲ့ပေါင်းပေါ့မြစ်တွေလည်းရှံမှာပဲနောက်တော့မြစ်တွေကရှံတော့တရွေ့တရွေ့နဲ့စီးသွားလိုက်တာပင်လဲသမုတ်တရားတဲ့ရောက်အဲ့ဒီလူတယောက်ကြတဲ့မျက်ရည်တွေဟာဘဝတွေကများလွန်းလို့စုမဲ့ပေါင်းမဲ့ဆိုလို့ရှိရင်သမုတ်တရား၄စင်းတဲ့ကရည်တဲ့တောင်များနိုင်စရာရှိတယ်ဟဲ့တဲ့ဘုရားကိုရမြတ်ကြည်ပြောတာဒီတော့ဘုန်းကြီးတို့တွေတရားဓမ္မတို့တွေလာခဲ့ရတာကြာလာပြီဘဝတွေလည်းများလာပြီဘဝတွေရတိုင်းပါသစ္စာဒီကိုကအကောင့်မှတ်လို့တကယ်ဆိုတော့ဘဝတွေရတိုင်းမျက်ရည်တွေနဲ့တိဆောက်ရတာမဟုတ်လားတယောက်ကြတဲ့မျက်ရည်တွေတောင်မှသမုတ်တရား၄စင်းတဲ့ကရည်တဲ့တောင်များနိုင်စရာရှိတယ်ဆိုပါလားဘုန်းကြီးတို့တွေကမသိလို့ဒီလိုဆိုရင်ဘဝတွေများတိုင်းမျက်ရည်တွေနဲ့လာခဲ့ရတာမဟုတ်လားပယုတ်ကိုပြင်းလျှောက်သလိုထွက်ပေါက်မတွေ့အောင်ကြာကြီးလဲနေတာမဟုတ်လားအခုတိအောင်ထွက်ပေါက်တွေ့ပြီလားမတွေ့သေးဘူးငိုရတော့မဲ့မဟုတ်လားအေးအငိုမရက်ချင်ကြသေးဘူးလားရက်ချင်ကြတော့တော်အငိုဝါကြတော့ဘုရားကိုယ်တော်မြတ်ကြီးကလည်းပြောတယ်အငိုရကြတော့ဟဲ့အငိုဝါကြတော့ဟဲ့ပြောပါတယ်ဒီတော့ရကြတော့အငိုရက်ချင်လို့ရှိရင်ပဋိစ္စသမုပ္ပါဆက်မပတ်အောင်လုပ်ရမယ်ပဋိစ္စသမုပ္ပါဆက်ပြီးတော့မပတ်အောင်လုပ်ရမယ်ဒီလိုဆိုရင်ပဋိစ္စသမုပ္ပါခလန်သိအောင်လုပ်ရမှာပေါ့အခုဒီအောင်တော့ဘုရားကိုယ်တော်မြတ်ကြီးကဒီသဘောပဲပဋိစ္စသမုပ္ပါခြားကြီးလှည့်ပတ်ပြီးတော့30ပုံပြင်းမဲ့မထွက်နိုင်အောင်လှည့်ပတ်နေတဲ့သဘောကိုပြောတော့မဟုတ်လားအငိုရက်ချင်လဲဆိုရင်ပဋိစ္စသမုပ္ပါဖြတ်တတ်အောင်လုပ်ရမှာပေါ့ဟုတ်တယ်မဟုတ်လားအေးပဋိစ္စသမုပ္ပါဖြတ်နိုင်လို့ရှိရင်အငိုလည်းရမယ်မဟုတ်လားမျက်ရည်လည်းရကြမယ်အေးမျက်ရည်ရနိုင်အောင်အငိုတွေလည်းဖြတ်နိုင်အောင်နောက်ရက်တွေမှာပဋိစ္စသမုပ္ပါဖြတ်ပုံဖြတ်နည်းတွေကိုဟောပါမယ်ဒီကနေ့တော့ဖြင့်အချိန်စေ့ပြီးဖြစ်၍တော်ကြအောင်စို့